ကျန်းဖတ်သမားတွေကိုတိုက်ခိုက်ရမှာဂျနီဖာကွန်ဗင်းရှင်းနဲ့လူအခွင့်အရေးတွေကိုလိုက်နာသွားဖို့နဲ့အပြစ်မဲ့သူတွေကိုမထိခိုက်ဖို့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုမှာကြားထားတယ်လို့နိုင်ငံတကာတန်တမန်တွေကိုလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ကရှင်းလင်းခဲ့ပါတယ်ရန်ကုန်မြို့ရှိအမျိုးသားပြည်လဲတင်းမြင့်ရင်နဲ့ငိမ့်ချင်းဘူဌာန NRPC မှာဩဂတ်လ29ရက်နေ့ကပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးပြည်ထောင်စုအစိုးရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်ထွန်းဦးဆောင်ပြီးမြန်မာနိုင်ငံဆိုင်ရာနိုင်ငံတကာတန်ယုံအသီးသီးနဲ့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေကတန်တမန်တွေကိုတွေ့ဆုံရှင်းလင်းရမှာဦးတောင်ထွန်းကအဲ့ဒီလိုထည့်သွင်းရှင်းလင်းခဲ့တာဖြစ်ပါတယ်။တက်မရော်နဲ့တခြားလုံခြုံရေးတပ်ဖွဲ့ဝင်တွေကိုဂျနီဖာကွန်ဗင်းရှင်းနဲ့လူအခွင့်အရေးတွေကိုလေးစားလိုက်နာဖို့ပြောထားပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေကိုအပြစ်မဲ့သူတွေကိုထိခိုက်မှုတွေမရှိဖို့နဲ့အပြစ်မဲ့သူတွေကိုကာကွယ်ဖို့ညွှန်ကြားထားပါတယ်။နိုင်ငံသားတိုင်းကိုကာကွယ်ဖို့ကျွန်တော်တို့အကောင်းဆုံးလှုပ်ဆောင်သွားမှာဖြစ်ပါတယ်လို့ပြည်ထောင်စုအစိုးရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်ထွန်းကပြောပါရယ်အဲ့ဒီရှင်လင်းပွဲမှာရခိုင်ပြည်နယ်အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးပြည်ထောင်စုအစိုးရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးတောင်ထွန်းနဲ့ပြည်ရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကရှင်းပြခဲ့ကအခြေအနေဖြစ်စဉ်အသေးစိတ်နဲ့ပတ်သက်လို့တော့မြန်မာနိုင်ငံရဲတပ်ဖွဲ့ရဲရဲချုပ်ရဲမှူးချုပ်ဝင်းထွန်းကရှင်းပြတာတွေပြုလုပ်ခဲ့ပါရယ်ဘင်္ဂါလီအကြမ်းဖက်သမားတွေဟာဩဂတ်လ25ရက်နေ့မနက်တနာရီခန့်ကစပြီးမွန်တော့ဒေသကရဲကင်းစခန်းတွေကိုဝင်ရောက်တိုက်ခိုက်ခြင်းအပါအဝင်အကြမ်းဖက်မှုတွေဇက်တိုက်ပြုလုပ်ခဲ့တာကြောင့်တမရော်သားရဲတပ်ဖွဲ့ဝင်တွေလာဝကအရာရှိတဦးတို့အပါအဝင်ပြည်သူတွေကြာဆုံးတေဆုံးမှုတွေရှိခဲ့တယ်လို့သိရပါဗျ။လက်ရှိအချိန်ထိလည်းအကြမ်းဖက်ဘင်္ဂါလီတွေဟာမောင်တောဒေသရှိတိုင်းရင်းသားခြေရွာရဲကင်းစခန်းတွေရုံးတွေကိုသာမကမောင်တောမြို့ပေါ်မှာပါမိရှုဖောက်ခွဲမှုတွေဇက်တိုက်ပြုလုပ်နေရကြောင်းတေဆုံးမှုတွေလည်းရှိနေဆဲဖြစ်တယ်လို့လုံခြုံရေးတပ်ဖွဲ့တွေကရှင်းလင်းမှုတွေပြုလုပ်နေတယ်လို့လည်းသိရပါဗျ။